အခုသမတ်ခါကြီးဂျပန်သွားမယ်အဲဇာတိမြေဆိုရဲရုပ်ရှင်ကကြီးသွားရပါမယ်စိတ်လှုပ်ရှားမှုရလားစိတ်တော့လှုပ်ရှားရဲဘာလို့ဆိုလဲဟိုဂျပန်မှာရိုက်တဲ့အပြင်ကိုဂျပန်စကားကိုတော်တော်များပြောရမှာပေါ့နော်ကားထဲမှာဆိုတော့အဲအဲ့လိုမျိုးဆိုတော့ကိုယ့်အတွက်တကယ် experience အတက်ပေါ့ဆိုတော့အဲ့လိုမျိုးကြီးအဲ့အတွက်လည်းကရင်ခုံပါတယ်ပြောရမယ်ဆိုရင်အခုကတည်းကရင်လည်းကိုကဒီဒီရဲ့ဇကားတွေပါလေ့ကျင့်ထားရတာမျိုးတွေဆိုအဲ့အချိန်ကြီးကြရင်အော်ရိုက်ရမဲ့ဟိုဘယ်လိုခေါ်မလဲရိုက်ရမဲ့ဟိုကိုရိုက်ရမဲ့ရိုက်ကွင်းကိုလည်းတွေးပြီးတော့ကိုကြိုးပြီးတော့ရင်ခုံပါတယ်ရှင်။ရနေလားဆိုတော့ကိဟိုကိခုနအင်တာဗျူးဖြစ်ခဲ့လို့ပဲဟိုသူများ၄လလောက်သင်ရမဲ့ဇကားကိုဟိုတည်တည်ရမဲ့ဇကားနဲ့ဒီရဲ့ဟိုဟာတွေပေါ့နော်အကုန်လုံးကိုကြတော့ကိကရက်တူတူနဲ့တင်လိုက်တလို့ဖြစ်သွားတာပေါ့ဆိုတော့အဲ့တော့နည်းနည်းလေးတော့ကစ်တော်တော်ခက်ခဲတော့ရှိတာပေါ့ပြီးတော့ကစ်ကလည်းအချိန်မရတာရဲ့သူတို့တင်ခိုင်းတဲ့ရက်ကလည်းအရင် rush ဖြစ်နေရတယ်ပြီးတော့ဒီကြားရဲ့ကစ်ကလည်းအလုပ်တွေကမပြတ်သေးတာရဲ့နဲ့ညှိပြီးတော့စာတင်နေရတာပေါ့နော်အဲ့အဲ့တခုတော့ရှိတာပေါ့ဟုတ်အဒီဇက်ကတော့ပြောမယ်ဆိုရင်တော့၄ပုံ၃ပုံကဂျပန်မှာပေါ့နော်ဟိုရန်မြန်မာပြည် site မြန်မာပြည် site ကတော့နေတယ်ပေါ့နော်ဟုတ်ဟိုနေတက်လာရင်ကစ်လည်းပရိသတ်တွေကျွဲအတက်နိုင်ဆုံးစူးစမ်းပြီးပုံလေးတင်ပေးပါမယ်လို့เนาะဟုတ်ပြီးတော့အဲကိအာဘိနေပြည်သက်တွေကိုလည်းတတိယနေပါတယ်လို့ကျေးဇူးလည်းတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်